ကိုတုခဆက်လက်ပြီးတော့နားဆင်ရမယ်တခြင်းကလေးကတော့ချစ်သူလမ်းကြလို့အမည်ရတဲ့တခြင်းလေးပါပဲကျွန်တော်ဘဝသက်တမ်းမှာခုလိုကျွန်တော်မက်ဒယ်ဆုံးတိကြတာအဖွဲ့ပတ်မုံမှုနဲ့အတူကျွန်တော်ဟိုးဖက်မှာတရောပညာရှင်တွေနဲ့တိခပြီးတော့တီဆိုရတာအေးလက်အေးအေးချမ်းချမ်းတီဆိုရတာဒီတစ်ခါပဲရှိပါတယ် ကျွန်တော်မှာအဖို့တပြင်းပဲဟိုပြေးရဒီပြေးရပွဲစားပြီဆိုလို့ရှိရင်ဘုန်းကြီးကထရိုက်တာနဲ့အဲ့ဒါမှကျွန်တော်ပြေးရတာတော်တော်များပါခင်ဗျာအခုတော့တိတ်ကောင်းပါတယ်ချစ်သူလမ်းကြားပါကျွန်တော်နောက်ဖေးလမ်းကြားမဟုတ်ပါဘူးချစ်သူလမ်းကြားအမဒါမှကောင်းတဲ့ခြင်းပါနားဆင်ပြီးပါဒီဆရာစိုက်ခမ်းလေးရဲ့လက်ရမုံပဲဖြစ်ပါတယ် Chinna du kaam.